ကျောင်းကျောင်းဒုတိယပွဲစဉ်ကနေပြန်လဲကြိုးဆိုလိုက်ပါတယ်ဗျ။ဒုတိယပွဲစဉ်မှာလဲကျောင်းကျောင်းရဲ့ပထမပွဲတိုင်းပဲဗျ။တမက်ကိုစတင်ရရှိပြီးပွဲကိုဖွင့်လှစ်လိုက်ပါတယ်ဗျ။ ပါရဗျာကောပီစင်လာတယ်လို့သုံးသပ်လို့ရတယ်ဗျာနော်ကျောင်းကျောင်းကမ္ဘာကိုပြုတ်လေးနဲ့ဇားတဲ့ဝဲဇားအောင်မျိုးမဟုတ်ပဲဒီဘွဲမှာဘုံဘောင်းဝင်နေတာကိုမြင်တွေ့ရပါတယ်ဗျာနော်နောက်ပိုင်းကျွန်တော်တို့ဘိုင်လောကအတွက်ဝမ်းဝမ်းမှာ ကမ်းပြီးတက်ရောက်ပြီးတော့ဆော့သွားမယ်ကစားများကစားသမားတွေဆိုတာကျွန်တော်တို့စောင့်ကြည့်ရတော့မယ်ဗျာနော်ကဲကူဆိုရင်တော့အမတ် ထူးလာနဲ့ဝဲကိုခက်ရညာထားတယ်ခင်ဗျာဓမ္မပွဲလူငယ်ချစ်တဲ့ကစားသမားကြောက်ကြောမှဒူလာလေးကိုဓမ္မမန်ဓမ္မနဲ့ငံရရှိထားပါလေဗျာ ဒီဘောကတော့ဘောရိုးကတော့ဆက်ပါလို့ဒီဘောကတော့ဒီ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 ကတော့ဒ
ไปเนี่ยไงช้อนนี่ได้ด้วยแค่ๆสิเด้อลูกต้องเสียก็ต้องได้ไปแล้วเพิ่นกูอันนั้นไงดิเพียงปิ๊บๆนี่ล่ะมีด้วยอ่ะบาเลยเปียเนาะครับเจ้าก็มาเลยเปียเอาแต่เท่มาซ้อมจิเอาเลยเปียเนาะนี่เชิงมาเจ้าก็ฮะงานนั้นไงดีตาโลกมาบางวันอาจารย์มา แต่ดันที่ตะยอกกระทาตัวมาเลยสู่แล้วเนาะตรงซ้อมจิเอาเลยเปียไอ้กบ้าอยู่เนาะกูลาลีเนี่ยขอจริงมายืนกูน้องแหลมพี่รอปิดไล่ได้ตัวเจ้าเจ้าโจ้ครับพี่กันปีแล้วบาดนี้เปียไปๆๆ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 
bao nhiêu anh chị? Xem tranh đi đâu rồi, tôi xia vào được không? Có mời xoa bị bị tôi có mời cái lá đi nào bé trong đâu tại chi ngủ spin này thua rồi tôi nói lo bài này nó mà đi là bà ลาลีเนี่ยอะเปยอยู่จ้องเจจีนอะแค่ๆขึ้นนี่เลยเปียไล่อ่ะปิ๊วมาเนาะ
အကြွေတဲချင်းသာကြီးသွားရင်တော့ဘောင်းဝဲမှာခွဲတဲ့ဘွားတွေကတော့တော်တော်လှပ်ပါပါတယ်ဗျာအမှတ်13ပါဒီဘောင်းကိုကျပြန်ပါတယ်ဗျာနော်အောင်ပါလေဗျာဒေဖန်းကြီးနေရောနော်ကျွန်တော်ကြိုတက်ပါလေဗျာမပတ်ဂိုင်းသွားတဲ့ချင်းတွေဖက်တင်သွားတာကြီးလိုချင်တဲ့နေရာကိုရောက်ရှိရတော့မြင်ရတယ်ဗျာနော်အမှတ်31ပါလာလေငယ်ငယ်ဖျားဝင်နေတာကိုမြင်ရတယ်ဗျာနော်ဘတ်ဘောတွေဟာသင်မကားအောင်ပဲရိုင်ထွက်ပြီးတော့ဖျားပေးခံနေရပါလေဗျာဒီဆိုတော့ကြောက်ကြောရဲ့အမတ်စက်ကမူခံထားပြီးတော့ကလာလေးမှအမတ်14နဲ့ဖျားပေးပြန်လဲရောက်ထားတာမြင်တွေ့ရတယ်ဗျာအောင်ပါလေဗျာဒေခန်းကြီးနေနော်အောင်ပါလေဗျာတောင်ကျောင်းခေါ်ချင်းကောင်းလို့ခန်းကြီးလည်းကောင်းတယ်ဗျကချင်းနေရာလေအမတန်မှဒီကင်းနေရာတွေ့နေရတယ်ဗျာနော်ဝေးဝေးပါလေဗျာတောင်ကျောင်းအမတ်7ခါမြင်ရပြီဗျာနော်အမတ် fight ဝမ်းပါပါပါလေဗျာဒီကိန်းတော့ကိုပြားလေးစားပြီးပြန်လဲရောက်ရှိထားလေဗျာအမတ် 15 ပါဟိုဆိုင်နဲ့ခေါ်လို့အေးနဲ့ပါဝင်တယ်ဟေးဘယ်ဘက်ချမ်းလဲဦးဘယ်ဘက်ချမ်းစီးပါဦးနော်ခေါင်းတက်ပြီးတော့သာပြပြန်လဲရောက်ထားကြအေးလာလေးရဲ့ခွဲချင်းဘွားဟာရေးသွားရင်ပဲကြောင့်ဘွားအမှတ်ဆက်တက်ပါကအမှတ်ဆက်ဝမ်းမှာဟုတ်ကဲ့ဟိုလူနဲ့ခံမလားဒီလူနဲ့ခံမလားတော့အကယ်၍ခပ်ပြင်းတော့ခပ်ပြင်းပါပေါ့ဗျာနော်ဒီလိုမှမဟုတ်ပဲကလေးလေးတို့ဥပမာပါနော်ကလေးလေးနဲ့ခပ်ပါလားတို့ဟိုဟာတို့ဘယ်သူနဲ့ခပ်ပါလားလို့ဆိုတာကတော့ဒီစကားကိုကျွန်တော်သုံးသပ်မယ်ဆိုရင်တော့ဒီဘွဲကဒီဘွဲဖြစ်လာတဲ့အကြောင်းရင်းကဒါတော့ကြောကဆက်ထားမဟုတ်ပါဘူးဗျမန်တော်စကားပြောရလို့ရှိရင်ကျွန်တော်တို့ကိုကလာလေးဘက်ကနေကြိုက်လို့ဆက်ခတ်တဲ့ပွဲဖြစ်တဲ့အတွက်ကြောင့်မြတ်မြတ်တတပြောမယ်ဆိုတော့တော့ကြောကြိုက်ရင်တော့ဒေသတွေမြုံမဲထားတဲ့လူငယ်ချစ်တဲ့ကစားသမားချင်းပေါ့နိုင်မယ်ပေါ့နော်ချင်းထားပါလေဗျာဒီစားပွဲတစ်ပွဲဟာအားလုံးထင်မှတ်ထားသလိုမျှော်မှန်းထားသလိုမဟုတ်ဘူးဆိုတော့အရာတစ်ခုကိုဒီကလာလေးကြောက်ကြောပွဲကတင်ချာချာပြတ်တက်လိုက်ပြီလို့သုံးသက်လို့ရပါလေဗျာကြပါလေဗျာဒီကလာလေးရဲ့ညာဘက်ကိုင်းနေဦးမတ်နိုင်ဝမ်းပါဒီတို့တော့ကြောက်ကြဲပိုင်နေတဲ့ချင်းတလုံးကိုအသက်ပေါ်ရုံမူကြောင့်ဒီကလာလေးကသတိပြန်လဲရရှိထားတယ်ဗျာအမတ်1 9ပါဟေး
我把这个交交哈，以前啊，今年他他妈一回来了有，要他母亲呗，你李啥子呢？看你来搞了，你咋不搞嘛这边？他别追，没回来嘛？教教嘛，看你的进路，快步，然后进来比较。哎，这方面冒险多难呢，教教。回来的，阿妈说了，这边朋友在点厂内的，阿妈，来玩嘛。你不要比六七六七嘞，北京交那个中路的，把那的多叫，然后十八方的，十八的全部拿没出来嘞，上级澳门的部队，好嘛的呀，好嘛的，装嘛就装嘛的呀，那里人家呗，来那屋，西洋比较比较，那边来那屋西中路，不出多了呀。来，关吧。OK 吧，古天一。我是哪里？你看原来是阿班亚了，我们都来看看那边，喏。黄花那边，小卓也这边来牛呗，快进福啊！不出来米啊吧那边，不中了，慢，完哦，今年今年配吧那边。你不要等待没水了，应该直接给咱他妈交交哈，他是出金的。我们潘金牛，他们将兵先拉给的，对，这是哪里的？啥的？在哪里有？赶紧看，库干厂那面对下比较。再一位朋友，刘夏木，哪把拿的？小贾拿的，朋友有上比较，他被带下来变来投入比较，我五上双的在手，面对下吧，这边。玩珠宝，宝马那边，他被拖进来了。乌克兰的，豪华包厢之中，维多的转角，角角，阿麦怎么？兄弟，再看了对面阿爸那边，阿麦，珠宝吗？S A S A 可以。八八八八呗。好嘛呀！我说到啊，弄得他是路牌表。啥比姑娘哪里呢？姑娘哪里？啥比队伍？讲讲看。以前张凯那边的老板吗？越项目给咱啊，要加多的，乌克兰的水啊，要加木油，先熬牛皮药。有那几天给咱他妈教教嘛，他们啥别变来炒牛皮药，外国谁来说不差的边？宝马的边。给你来留一下不错吗那把子再把这边走留一下我们来拿的把谁有标价的请我这边呢
ပထမကောက်ပြီးတော့ဒုတိယစကန်လုံးကလည်းခြေပြားနဲ့လိုချင်တဲ့နေရာကံပေါက်ထဲကိုပြင်ပြီးတော့ကိုကံသွားနိုင်ရအောင်တော်တော်ကိုနောက်ပါသေးတတ်ပါလေဗျာနော်အဲဒုကလာလေးကိုယုံကြည်အားပေးမှုနဲ့အတူဒုကလာလေးဘက်ကစော်ကစားထားတဲ့ညီကိုရရှိလို့ရှိရင်လည်းဒီနေရာနေပဲဒုကလာလေးကိုသာကျွန်တော်ကိုဟာနေပြီးတော့အားလုံးကိုညွညွမေတ္တာရပ်ခံပါတယ်ဒီပွဲစီစဉ်မှုမှာကစားသမားတယောက်တည်းရဲ့အမားရင်မဟုတ်ပဲပွဲတည့်ပေးသူကျွန်တော်ကိုဟာရဲ့အမားရင်တွေလည်းပါတဲ့ကြောင့်ကျွန်တော်တို့ကိုကလာလေးကိုဟာဘမအားပေးကစားထားသူညီကိုများအားလုံးကိုကျွန်တော်နဲ့ကိုကလာလေးကဒီနေရာနေပြီးတော့အားလုံးပဲအနုညွတ်မေတ္တာရပ်ခံအပ်ပါတယ်ဒီလာပွဲတွေကတော့အနိုင်ရှိလို့ရှိရင်အဆုံးရှိမှာပဲအဆုံးရှိပြီးတော့လည်းအနိုင်ရှိမှာပါမယ်ဗျာနော်ညီကိုတို့ဒါလေးတော့လက်ခံပြီးတော့အချိန်ကတွင်တွင်တွင်ပြင်းအမတန်မှအလိုင်းကြောင့်လှပခဲ့တဲ့အနေထိုင်ဒီစနစ်ကြကြနေခဲ့တဲ့ကျွန်တော်တို့အိုက်ဒိုကြီးဒီကလာလေးကိုတော့ဒီစားတမှုနဲ့နားလေပေးကြဖို့ညီကိုတွေအားလုံးကိုမေတ္တာရပ်ခံရင်ဝမ်ဝမ်ပွဲဒီနေ့တဲပွဲကြီးဝမ်ဝမ်ပွဲတော့ခိတ္တရန်နာခွင့်ပြုပါခင်ဗျာနောက်ပွဲဒီမှာတော့ဘာပွဲကောင်းတွေထပ်ပြီးတော့ဆက်လို့ဖြစ်လာမလဲဆိုတော့ဆက်လက်စောင့်ကြည့်ရင်းနဲ့ပဲလိုက်ကိုခိတ္တရန်နာခွင့်ပြုပါခင်ဗျာဒါဆိုရင်တော့လူငယ်ချီတက်ဗလာသမားကြောက်ကြောရဲ့ပြိတ္တတွေကတော့ကြောက်ကြောအားပေးချင်းမြောက်နေတဲ့အတွက်ကြောင့်ကျွန်တော်လိုက်ကိုမချသေးပဲနဲ့ဆက်လက်ပြီးတော့ခိုင်ပြပေးပါမယ်ဗျာကိုရဲ့ရုပ်ကန်ဒေကန်ကစားသမားအောင်မြင်မှုဟာရုပ်ကန်ဒေကန်နေအတွက်တော့ဝမ်းသာဝမ်းမြောက်ဂုဏ်ယူကြတခုပါဗျာဇပွဲဒီမှာနင်းနေပွဲတွေသုံးသုံးပွဲတွေဆက်ပြီးတော့ပွဲကောင်းတွေဖြတ်ပေါ်လာရင်ဒီနေ့ဆက်လက်မြင့်ပေးမယ်နောက်ပွဲကောင်းတွေလည်းကျွန်တော်တို့ဆက်လို့ရတော့ဆက်ပြီးတော့ဆက်ခတ်ကြည့်အောင်မယ်လို့ကြံရင်းနဲ့ပဲ like ပြတာရနာမယ်ညီကိုတို့အားလုံးကျေးဇူးပါခင်ဗျာ